Ok, sẽ cho mấy nền suy, cô lo sẽ ngã đôi tuổi này đã suy đó, giờ tôi tam hàng cụ về cái là đấy, nó, PGI nó phụ bảo mình đó là này đấy, nào là tam hàng ngã mà số xếp quay để pin đó bảo, cô lo sẽ nào là tam hàng trong lại pin này đấy, tam hàng này lại pin đấy tôi chọn, nào là tam hàng tị, tam hàng này đồ ở bên mà số mấy tiêu này nè trong ta họ tiêu này nè nào đó ABS thì trong ta lâu lâu này đâu nó ai nó số đó mấy nè ngày gì vài mà số mấy làတွေ့chủ sĩ mà ba ta trong một cô ấy đi cả mà na pha ye lâu xong chơi rồi mấy bữa miêu tàu ta này đấy mấy bữa miêuတွေ့này đấy số để chơi là tàu ta pi vàoကျွန်တော်အနေနဲ့ကျွန်တော်မြင်တာတော့ဗျာလိုအပ်တယ်ဗျတော်တော်လိုအပ်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့လက်နက်ကင်အဖွဲ့အစည်းတွေပေါ့အဖွဲ့အစည်းတွေမှာတချို့တွေပေါ့ခေါင်းဆောင်ပိုင်းတွေအများသောအားဖြင့်ခေါင်းဆောင်ပိုင်းတွေပေါ့အောက်ခြေရဲဘော်တွေမဆိုလို့နော်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့တတ်မှားတွေဆင်းတဲ့အချိန်တုန်းကဆိုရင်တကယ်အောက်ခြေမှာရဲဘော်တွေတကယ်ကိုတက်ကြွရဲတောင်းနေသူလှုပ်ရှားကြတယ်ဗျ။အခုနောက်ပိုင်းကဘယ်လိုတွေဖြစ်လာလဲဆိုတော့မြင်ရတဲ့အမြင်ကခေါင်းဆောင်ပိုင်းတွေကအဲ့လိုပေါ့တစုတစ်ဖွဲ့သူတို့ကောင်းစားဖို့အတွက်ကိုသူတို့က NCA လမ်းကြောင်းပေါ်လိုက်သွားလိုက် NCA လမ်းကြောင်းပေါ်လိုက်သွားတော့ခုနပြောသလိုငါတို့အမိတ်ပြီးမှမင်းတို့လုပ်ငါတို့အမိတ်မပြီးဘဲနဲ့မင်းတို့ဘာမှမလုပ်ရအောင်ဆိုတဲ့ပုံစံမျိုးဆိုတော့အဲ့ဒီမှာပြဿနာတွေကတက်ကြအောင်ပြဿနာတွေဘာတွေတက်လာကြလဲဆိုတော့ကျွန်တော်တို့တစ်ချိန်လုံးဆိုရင်ပြောရမယ်ဗျာတစ်ချိန်လုံးဆိုတော့ကရင်တက်မတော် KNU ဆိုတာကရင်တက်မတော်ကြီးပေါ့ကျွန်တော်တို့လည်းတအားကိုလေးစားခဲ့ရကျွန်တော်တို့တက်မတော်ကြီးအဲ့ဒီတက်မတော်ကြီးကခေါင်းဆောင်ပိုင်းတွေကသူတို့ကိုနိုင်ကွာသွားပြီးတော့ဘယ်လိုပြောမလဲဒီတစ်ခေါက်လာလဲဒီ NCA လမ်းကြောင်းခေါ်တာနဲ့သူတို့သွားလိုက်ပြန်ပြီနှစ်ခေါက်လာလဲဒီ NCA ခေါ်တာနဲ့သူတို့သွားလိုက်ပြန်ပြီသွားနေကြခေါက်ပေါင်းလည်းမနေတော့ပါဘူးဒါပေမဲ့ဘာဖြစ်လာဆိုတော့ဘာမှမဖြစ်လာဘူးနောက်ပိုင်းဘာတွေဆုတ်ယုတ်လာလဲဆိုတော့ကျွန်တော်တို့ဒီကရင်ပြည်နယ်ရဲ့ဒီရွာတွေပေါ့ဗျာရွာသားတွေအဲ့ဒါလေးတွေထိခိုက်လာတယ်ဘာကြောင့်ထိခိုက်လဲဆိုတော့သူတို့တွေက NCA ဆိုပြီးတော့ခေါင်းဆောင်တွေစီထားတယ်ခေါင်းဆောင်တွေကမင်းတို့ဒီနယ်မြေမှာဘာမှမလုပ်ရဘူးအဲ့ပုံစံမျိုးတွေနဲ့သူတို့ကအမိတ်ချမှတ်ထားတယ်အောက်ခြေချမှတ်ထားပြီးတော့ခုဘက်ကကောင်တွေကဖြည်းဖြည်းနဲ့သူတို့ကဘာလုပ်လဲဆိုတော့နယ်မြေတွေတိုးချဲ့လာတယ်မြုပ်သွေးဆန်းတယ်လို့သူတို့ဖြည်းဖြည်းသူတို့ဆန်းဝင်လာကြတယ်သူတို့ခြိကုပ်ရပြီဆိုရင်သူတို့လှုပ်ချင်သူတို့လှုပ်သူတို့လှုပ်ချင်သူတို့လှုပ်တဲ့အချိန်မှာသူတို့ဘက်မှာဘာအမိတ်မှထုတ်ပြန်တာမရှိဘူးသူတို့ဘက်ကအရာရှိတွေကမင်းတို့လှုပ်ချင်လှုပ်မင်းတို့နောက်မှာငါရှိတယ်ဆိုတဲ့ပုံစံမျိုးနဲ့သူတို့ကအမိတ်ပေးတာကျွန်တော်တို့ကရင်တက်မတော်ကခေါင်းဆောင်ပိုင်းနေကြတော့အဲ့လိုမဟုတ်ဘူးဗျ။ဘာကြောင့်လဲဆိုတော့ဒါကျွန်တော်တယောက်အနေနဲ့ကျွန်တော်သုံးသပ်ချက်တယောက်နဲ့ကျွန်တော်မြင်တာရန်သူဆိုတာတော့မိသတ်မှာပဲ။သူလည်းသတ်မှာပဲကိုလည်းသတ်မှာပဲ။အဲ့ဒီပုံမှာလာပြီးတော့ကဘာတဲ့နဲ့ညှိတာတို့ဒီတဲ့နဲ့ညှိတာတို့ပုံစံမျိုးတွေနဲ့လှုပ်ပြီးတော့မင်းဒီနေရာမှာမနေရဘူးဒီတာဝင်မင်းမယူအောင်ဆိုတဲ့ပုံစံမျိုးတွေနဲ့သူတို့အမိတ်တွေချမှတ်တယ်တလောကကြားလိုက်ပါတဲ့တဲ့တစ်ခုမှနေသားမြကိုယာတူကနေပြီးတော့အနာပေးလိုက်တယ်ပေါ့ရန်သူ25ယောက်တတ်လိုက်လို့ပါညာဆိုတော့ရန်သူပဲတတ်တဲ့သတ်မှာပေါ့အခုနပြောသလို तू ကလည်းကို့မိသတ်မှာပဲလေအဲ့လိုလူမျိုးတွေကြရင်ဘာဟိုတင်းနဲ့မှမညှိဘူးလားမေးကြည့်ရှင်တယ်သူတို့တညှိလို့လည်းမရဘူးတညှိလို့လည်းမရဘူးကိုယ်စီကလူတွေဖြစ်တဲ့ခါကျတော့ဒီတောင်ကနှုတ်ထွက်မယ်ခဏအနားယူရမယ်အမှန်တကယ်ပြောရမလို့ဒါတွေကမကောင်းတဲ့အရာတွေကအခုဆိုရင်ဥပမာတစ်ခုပေးမယ်ဗျာ NCA လမ်းကြောင်းပေါ်လိုက်နေတဲ့အများသောအားဖြင့်တမဟာတွေပေါ့ဘယ်တမဟာတော့ထဲမပြောတော့ပါဘူး NCA လမ်းကြောင်းပေါ်လိုက်နေတဲ့တမဟာတွေပေါ့ကဲဘာဖြစ်လာပြီလဲအခုနောက်ပိုင်းသူတို့သွေးလို့ဆန်းလို့ပေါက်လာကုန်ပြီမခံနိုင်တော့လေအောက်ခြေကမခံနိုင်တော့ပေါက်မယ်ပေါက်ကြမှာပဲသူပြစ်မယ်ကိုလည်းလက်နဲ့ကင်တာသူလည်းလက်နဲ့ကင်တာဒါယောက်ျားတွေလှုပ်တဲ့လှုပ်ရက်ပဲလေအခုကအဲ့လိုမဟုတ်ဘူးဗျာပေါ်တင်ပဲပြောလိုက်မယ်အဲ့ကရင်ခေါင်းဆောင်ပိုင်းတွေတချို့ကရင်ခေါင်းဆောင်ပိုင်းတွေပေါ်တင်ပြောတာပေါ်တင်ဆွေးနွေးတာကရင်ခေါင်းဆောင်ပိုင်းတွေကဘယ်လိုလဲဆိုတော့သူတို့ကသူများစီမှာသွားပြီးတော့အောက်ကျသွားခံနေတဲ့ပုံစံမျိုးလို့ဖြစ်နေသူတို့ကိုလည်းတတ်မတော်ကလူပဲကို့မှာလည်းအပွင့်တွေအခက်တွေဘားတွေရှိတယ်သူတို့မိမ့်ကြီးသူတို့ခုံပေါ်မှာထိုင်ကိုမှအဖွဲ့စီတောက်တင်းနေရှိတယ်ကိုလည်းမိမ့်အဲ့လိုသွားထိုင်နိုင်ရမယ်အခုကမဟုတ်ဘူးဗျာကရင်ရိုးရဝစ်စုံနဲ့တက်သွားပြီးတော့သူတို့ပဲမရှိလို့ပဲသွားတောင်းနေရတဲ့ပုံစံမျိုးလို့ဖြစ်နေသူ
သူတို့ကသူတို့မရှက်တော့ပြောတာပါဒါပြောပြတာကျွန်တော်အနေနဲ့ကျွန်တော်အမြင်ကျွန်တော်ပြောပြတာအမှန်တကယ်ဆိုရင်ဘာမှတစ်ခါနှစ်ခါသုံးခါရှိပြီသုံးလေးခါရှိပြီဘာမှကိုကသွားပြီးတော့သူတို့အောက်မှာသွားပြီးတော့ကြိုးစရာအကြောင်းမရှိဘူးโอเคဒါမင်းတို့ဒါပေးနိုင်မလားဒီနေရာဒီလိုလှုပ်ချင်တယ်ဒါတွေမင်းတို့ပေးနိုင်မလားကိုကအပြတ်သွားမေးရမယ်လို့အခုကအဲ့လိုပုံစံမျိုးမဟုတ်ကိုစီမှာမရှိလို့သွားတောင်းတယ်ကိုမှလည်းလက်နဲ့အင်အားတွေအပြည့်စုံရှိတယ်ဗျာပြီးတော့အောက်ခြေရဲဘော်တွေကတကယ်ကိုလှုပ်ချင်တာအောက်ခြေရဲဘော်တွေတရားမှမပြောဘူးတော့ကျွန်တော်ဒီတက်မ1တက်မ6တက်မခွန်တက်မ6တော့ကျွန်တော်မရောက်ဘူးပါဘူးတက်မခွန်တက်မ3တက်မ5ခွင့်တွေကိုကျွန်တော်ဆဲခဲ့ဘူးလေတော်တယ်အောက်ခြေရဲဘော်တွေဒါလှုပ်တယ်တိုက်ကြတယ်ကျွန်တော်တို့ရင်မောင်တန်းပြီးလှုပ်ခဲ့ဘူးလေဒါနဲ့အခုဘယ်လိုဖြစ်နေလဲဆိုတော့ခေါင်းဆောင်ပိုင်းတွေကအဲ့ကျွန်တော်တို့လေးစားတဲ့ခရီးလူတက်မလို့ကြီးပေါ့ဗျာအဲ့တက်မလို့ကြီးကတကယ်အခုတာဝန်ယူလာတဲ့ခေါင်းဆောင်ပိုင်းတွေကသူတို့တွေကသွားပြီးသူများအောက်ကျိုးသွားခံနေတော့သူများနင်းပြီလေသူများနင်းမှာပဲဘာကြောင့်လဲဆိုတော့သူတို့ဖြည်းသူတို့ဝင်လာမယ်ခြိကုပ်ရမယ်သူတို့လှုပ်ချင်တာသူတို့လှုပ်တယ်သူတို့လှုပ်တဲ့ခါကျတော့ကဲဟုတ်ပြီအခုသူတို့ရွာထဲမှာလှုပ်ချင်တာလှုပ်ရတယ်ဆိုလိုချင်တာတမ5ခွေအနေထားရဆိုဒီဘုံတို့လေရီတွေပိုင်းနဲ့လာကျဲသွားတယ်ရွာကလေးတွေထိတာတင်ကြတဲ့ကလေးလေးတွေတကယ်သနာဖို့ကောင်းတယ်မြင်ပြူရတဲ့ဥစ္စာအဲ့ဒါတွေကြတော့သူတို့စိတ်ထဲမှာသူတို့ဘာမှမရှိဘူးလားဘာလဲသူတို့ဟိုမှာသူများကြက်သားအစီပြန်လေးနဲ့ကျွေးပြီးတော့အဲ့ဒါလေးကိုအစီတစ်မျိုးနဲ့နေတာဟိုကတော့သူတို့လေးစားနေတာပါကျွန်တော်တို့အားကိုးတဲ့တတ်မလို့နော်ကျွန်တော်တို့လွတ်မြောက်နေမျိုး88ပြီးရတယ်ကျွန်တော်တို့ကလွတ်မြောက်နေမျိုးကျွန်တော်တို့ထွက်လာရတဲ့ကောင်တွေပဲကျွန်တော်တို့အားကိုးခဲ့ရတဲ့တတ်မလို့အရင်ဖူးဘုံချုံများရှိတော့ဆိုတော့ဒီလိုမဟုတ်ဘူးဒါမျိုးမဟုတ်ဘူး तू ကတော့ပြတ်တယ် तू ကတကယ်ကိုပြတ်တယ်ဒါလှုပ်ချင်တယ်ရမှာမရပြတ်နဲ့ရှင်းလေးပဲအခုကအဲ့လိုပုံစံမျိုးမဟုတ်ဘူးကိုစီကအဲ့ခင်းအဲ့ခုလက်ရှိ NCA လမ်းကြောင်းကိုလိုက်နေတဲ့ခေါင်းဆောင်ပိုင်းတွေဆူလို့တာနော်သူတို့အောက်ကျတက်ခံတယ်သူများစီမှာသွားပြီးတော့ကိုမှလက်နဲ့ရှိနေတယ်ဗျာကိုလည်းပဲလူအင်အားရှိတယ်လက်နဲ့အင်အားရှိတယ်ဒီရှင်းသုံးပြောရရင်ကချင်တို့ပါလို့ဆိုတာဒါနောက်ပိုင်းမှာအင်အားတွေတိုးချဲ့လာကြများလာပထမဦးဆုံးမှာကရင်တက်မတော်ဆိုတာအင်အားအတောက်တင်ဆုံးတက်မတော်ပဲကျွန်တော်အမြင်အဲ့တော့သူတို့အထက်ကအမိတ်မပေးတော့အောက်ကလူတွေကဘာမှမလုပ်ရပါနဲ့တချို့ကလေးစိတ်တက်ကြပြီးတော့ထွက်တဲ့ကောင်ထွက်ကိုပြစ်တတ်တဲ့ကောင်တော့ပြစ်တတ်လားမသိတခါတွေးလိုက်တဲ့ပုံမှာလိုက်ပုံမှာအဲ့လိုပုံစံမျိုးတွေဆိုတော့ဒါတွေကမကောင်းလုပ်ရတယ်အဲ့တော့အောက်ခြေမှာရှိနေကြီးကိုတွေအားလုံးလည်းပြောချင်တယ်ဒီကောင်တွေရဲ့စကားကိုလုံးဝနားမထောင်နဲ့ကိုလှုပ်ချင်တာလားကိုလှုပ်သူတို့ရှင်းပြောရမယ်ဆိုရင်သူတို့ခေါင်းဆောင်ပိုင်းတွေကCEC ဆိုတဲ့ခေါင်းဆောင်ပိုင်းကလူရောက်20လောက်ပဲရှိတာဟုတ်လားဘယ်လိုအဲ့လိုပဲသူတို့စကားကိုနားထောင်မယ်ဆိုရင်ကိုရဲ့ရွာတွေကိုရဲ့မိသားစုတွေကိုရဲ့လူမျိုးတွေကဖြည်းနဲ့လူမျိုးတုံးသွားမယ်စုပ်ယုပ်သွားမယ်ဘာကြောင့်လဲဆိုတော့အခုပုံစံရင်လေးနဲ့လူမျိုးပေးတုံးနေတဲ့ပုံစံမျိုးလိုဖြစ်နေကဲဟုတ်ပြီဟိုဘက်သွားလိုက်မယ် BGF ဘက် BGF ဆိုတာလဲချစ်သူဆိုတာလဲခရင်ပဲထို့ဒီတူပဲသူလဲခရင်ပြောမယ်ဆိုစကပုံရပြောမယ်ဆိုဖားချင်းငါးချင်းပေါ့အဲ့လိုပုံစံမျိုးဖြစ်နေတာဖားချင်းစားတယ်ငါးချင်းစားတဲ့ပုံစံမျိုးကရင်လူမျိုးပဲကရင်ပြည်နယ်တွေကိုပြန်ခေါ်လာတယ်ကရင်ကိုပြန်တိုက်တယ်အဲ့ဒါကိုလည်းပဲဟိုစီပိုင်းတွေမြင်နေကြတာပဲသူတို့ဘာမှလုပ်လို့မရဟုတ်တယ်ဒါကရင်ညင်းတော့သူတို့ဘာမှလုပ်လို့မရကဲဟုတ်ပြီတလောကကြော်နေတာသူလူ25ယောက်ရှင်းလိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့အနောက်မှာလည်းသူ့လိုက်ပြီးတော့သူများဒုက္ခပေးနေတာပဲဒီလူတွေကိုသူဒုက္ခခံပြီးမခေါ်ဘူးကျွန်တော်ကသူ့လိုနေရာမျိုးမှာကာကွယ်ဦးစီးချုပ်နေရာသူ့လိုနေရာမျိုးမှာဆိုလဲအဲ့လမ်းစဉ်ပဲတွားမှာပဲအဲ့လမ်းစဉ်ပဲရှင်းမှာပဲနေခဲ့ဘူးတဲ့တက်တွေအများကြီးနဲ့တွဲခဲ့ဘူးဓမ္မတက်ဘုံမြင့်သိန်းတို့ဘုံမြင့်သိန်းဆိုရင်ဒါဟိုတဲ့ဘုံရွာဟဲ့တို့ပါတော့ဟိုဒီကီဘီရဲဝင်သွားတဲ့ဟိုပူချီအေတို့ပူတန်းထုံးတို့ပါလို့ဆိုတာအကုန်တွဲခဲ့ဘူးတဲ့လောက်ခဲ့ဘူးတဲ့ဓမ္မသုံးဆိုလဲဘိုအဲဂရူတို့ဒီဖူးလင်နာတို့ဘဒုံမောင်အေးတို့လောက်ခဲ့ဘူးပါတယ်ဒါနဲ့အခုဖြစ်နေတဲ့ပုံစံကျွန်တော်အမြင်ပြောတာပေါ့နော်အခုဖြစ်နေတဲ့ပုံစံဘယ်လိုလဲဆိုတော့အဲ့ဒါမျိုးသာဖြစ်နေကိုစီကလူတွေကသွားပြီးတော့ဟိုကိုအရက်ဝစ်စားနဲ့သွားပြီးတော့မကြည့်လို့သွားတောင်းနေရတဲ့ပုံစံမျိုးလိုဖြစ်နေပြီးတော့သူတို့ကအောက်ခြေလဲဘာအမိတ်မှမပေးဘူးဟိုကောင်တွေကတိုးတယ်တရွာအောင်တိုးလိုက်တယ်တိုးပြီးသူလှုပ်ချင်တာသူတို့လှုပ်တယ်အဲ့ဒီလိုလှုပ်ချင်လှုပ်တဲ့ခါကျတော့ကဲအခုလက်ရှိ AC ရမှာသွားပြီးတော့လက်မှတ်သွားထိုးနေတဲ့ခေါင်းဆောင်ပိုင်းတွေကဒီအခုနာဖတောင်စားစစ်ခွေးတွေကိုသူတို့ဘာအမိတ်ပေးလို့ရသူတို့ဘာမှအမိတ်ပေးလို့မရဘူးဟုတ်တယ်နော်
ဟိုကောင်တွေကပြတ်ပြောပြီးသားမင်းတို့လှုပ်ရှားလို့မင်းတို့နောက်မှငါရှိတယ်ဒီစစ်ခွေအုပ်စုကတော့ကြိုက်တဲ့ရွာဝင်ကြိုက်တဲ့လူပြစ်သက်ရွာထဲဝင်လာပြီဆိုတဲ့ဟိုကလက်နဲ့အကူနဲ့ဘုံတိုင်းပြစ်သက်နေတာပဲကလေးပဲတီလူကြီးပဲတီတနာကြတအားကောင်းတယ်ဗျာအခုအချိန်ဆိုပိုတော်ဆိုးသေးတယ်အခုအချိန်ဆိုပိုဆိုးတယ်မိုးရာသီဖြစ်နေတယ်စဉ်းစားအဲ့ဒီ NCA ကိုလိုက်သွားတဲ့ခေါင်းဆောင်ပိုင်းကောင်တွေတစ်ချက်စဉ်းစားမိုက်ရိုင်းတာတော့မဟုတ်တော့အဲ့ခေါင်းဆောင်ပိုင်းအကောင်တွေပြောတာတစ်ချက်စဉ်းစားနာမည်တက်ပြောရင်ရိုင်းရကြမှာကြောက်လို့ခင်ဗျားတို့အဲ့ဒီမှာအစီပြန်ဟင်းနေတဲ့တစားကြီးအမိုးကအောက်မှာနေခုတက်မှ9ခွင့်ဆိုရင်လေရင်နဲ့လာကျဲနေလေနဲ့လာပြစ်နေတယ်ကလေးတွေဘယ်လောက်ဒုက္ခရောက်လဲတော်ထဲမှာဘလို့နေရလဲအဲ့ဒါလေးတွေစဉ်းစားကွက်ကိုစဉ်းစားပြီးတော့ကွက်ကိုဘက်ပြတ်ဆုပ်လာတဲ့တယ်လို့ထင်တယ်သွားပြီးတော့သူများအသားစားနေတဲ့အချိန်မှာကိုကအယိုးလေးကြိုက်ရမှာဆိုရင်သားမြော်နေတဲ့အလုပ်မျိုးတော့မလုပ်စေချင်ဘူးကိုလည်းကို့မှာအင်အားရှိတယ်လက်နဲ့ရှိတယ်လုံနိုင်ကြိုင်နိုင်တဲ့အရေးချင်းရှိတယ်ကရင်တိုက်လာတာနှစ်ပေါင်း80ကျော်ပြီလုံးဝကရင်မျိုးဆိုတာမပြုတ်သွားဘူးဟုတ်တယ်နော်ဒါကျွန်တော်အမြင်ပြောတာကျွန်တော်တရားအမြင်ပြောတာလုံးဝကရင်မျိုးဆိုတာမပြုတ်သွားဘူးအခုချိန်နေထိလဲတိုက်နေကြတော့မယ်ထို့နည်းတူပဲNCA ဒီဟိုလေးကိုထိုးပြီးတော့လိုက်နေတက်မှအဖွဲ့ကြီးကညီကိုအောက်ခြေကညီကိုတွေအကုန်လုံးကိုအားပေးတယ်ဘယ်သူစကားမှနားမထောင်နဲ့ကိုရီးယားယောက်ျားတွေပဲကွာကိုလူမျိုးအတွက်ကိုအလုံးလုံးတာညီကိုတော်တွေပေါ့အကုန်လုံးအားပေးတယ်လောက်ပါရဲရဲတင်းတင်းချလေးစားတဲ့စိတ်ဓာတ်သူတို့စကားကိုနားထောင်ကြမလို့သူတို့အများဆုံးလူရှိရင်ဒီစီးပိုင်းအများဆုံးရှိရင်25ယောက်ပဲသူတို့လည်းဟိုတဲ့တန်းရွှေတို့ခင်ညွန်းတို့ဖြုတ်ချသူဖြုတ်ချပလိုက်လို့ရတယ်မင်းတို့ပြန်ပြီးတော့ဘာမှသူတို့စကားကိုနားထောင်ကြမလို့သူတို့စကားကိုနားထောင်မယ်ဆိုရင်ကိုလူမျိုးတွေကိုစီကကိုရင်သွေးတွေကိုသားသမီးတွေကိုပြည်နယ်ဖြည်းဖြည်းနဲ့ဆုံးရှုံးမှုပဲရှိတော့ကောင်းပါတယ်တရားစရာတကယ်ကောင်းတယ်တကယ်ကိုပြန်စဉ်းစားပါကိုဆရာသမားတို့ NCA လမ်းကြောင်းမှာလိုက်သွားဆရာသမားတို့နာမည်တော့မပြောချင်ဘူးတော့ဓာတ်ရိုက်မပြောချင်ဘူးအဲ့တော့ခင်ဗျားတို့အနေနဲ့ဗာစဉ်းစားမှလဲခင်ဗျားတို့အဲ့လိုပဲ NCA လမ်းကြောင်းအဲ့လိုအပေါ်မှာပဲသွားကြမှာလားအခုဆိုရင်နေရာတိုင်းမှာပေါက်နေလိုအပ်တဲ့နေရာကိုအမိတ်ပေးလိုက်ပေါ့ကဲဒိုးလိုက်ဟိုဘက်ပြည်တယ်မှာအများကြီးလုံနေကြတယ်ဗျာပြည်တွင်းထဲမှာဆိုလဲကလေးတွေကတကယ်ကိုလုံနေကြတယ်အခုမိတဲ့ကလေးတွေဆိုရင်ဒါတကယ်သနာဖို့ကောင်းတယ်မိတ်ကလေးအသက်ငယ်လေးတွေမိတယ်ဒီအခုဒီရစ်ဆက်အဖွဲ့တွေကလေးတွေဖွဲ့တွေကကိုကဘလို့အင်အားဖြည့်ပြမယ်ဗမာပေါက်နေတယ်ဘလို့အင်အားဖြည့်ပြမယ်ဒါကိုပဲသုံးသပ်ပါဒီတိုက်ပွဲကလုံးဝအောင်မြင်မဲ့တိုက်ပွဲဘာကြောင့်လဲဆိုတော့ကိုဘက်ကတာနည်းနည်းအထောက်အကူလေးပေးဒီကောင်တွေကမြို့တွင်ထဲမှာပဲသူတို့တောင်းညမ်းလို့ရတော့တာမြို့ပြင်မှာတော့သူတို့ထွက်ပြီးဘာမှလုပ်လို့မရတကယ်ရေးမြို့ပြင်ဥပမာပေါ့ဆိုလိုချင်တာဒီကရင်ပြည်နယ်ကိုထိုးလာပြီးဆိုရင်လည်းပဲလက်ရှိဒီအဖွဲ့ဒီပြည်တွင်းထဲမှာလှုပ်ရှားနေတဲ့ចောင်းသားလူငယ်လေးတွေအဖွဲ့အစည်းပေါ့အဲ့ဒီအဖွဲ့အစည်းတွေကိုဘာလုပ်ရမယ်ဆိုတာကျွန်တော်တို့ဒီကနေပြီးတော့ညွှန်ကြားပေးပြီးတော့တခါတည်းထက်ဒီကောင်တွေလှုပ်တော့မလှုပ်ရဘူးကျွန်တော်ပြောပြတာမလှုပ်ရဘူးသူတို့ကရင်ပြည်နယ်ရောက်လာပြီးဆိုကျွန်တော်တို့ပြည်တွင်းထဲမှာဝင်ကြုံမယ်ဒါကိုလှုပ်ကြပါဘာလျှောက်စဉ်းစားတာကိုမိသားစုကောင်းဖို့အတွက်ပဲဟုတ်လားကိုသားသမီးကောင်းဖို့အတွက်ကိုရွှေမျိုးကောင်းဖို့အတွက်အဲ့တစုတစ်ဖွဲ့ကောင်းဖို့အတွက်ခေါင်းဆောင်ပိုင်းတွေလုံနေကြတာလားအဲ့ဒါစဉ်းစားလို့မတက်ဘူးဖြစ်မိတယ်ဗျာကျွန်တော်တရားအနေကိုပြောပြတာပေါ့လုံကြပါအားပေးပါတယ်ကျွန်တော်တို့လည်းဒီမှာရှိနေပြီမဲ့ကျွန်တော်တို့အလုံးလုံးနေတယ်ဒါပေမဲ့ကျွန်တော်နိုင်တော့ကူထဲနေတယ်ကူညီတယ်ဘာကြောင့်ဆိုတော့လိုအပ်တဲ့နေရာလေးတွေဖြည့်ဆည်းပေးတယ်โอเคတော့ဒုတိယတစ်ချက်ဆိုအခုလောလောဆယ်ငါတို့ဒီကြားနေရတာအခုပပုံမြို့နယ်မှာကိုလေးပြကွင်းမှာအဲ့လိုသူတို့မဲထောင်တယ်မိုင်းထောင်ပြီးတော့ငါတို့သိတော့ဆိုတော့သူတို့အဲ့ဒီလေးပြကွင်းမှာဆိုဥစ္စာလုံခြုံရေးနေယူပေးရမယ်နောက်တော့ထပ်စီရိုးတွေကန်ရမယ်အခုလောလောဆယ်အဲ့လိုသူပြောတဲ့ပုံစံမှာထပ်စီရိုးလည်းမရှိဘူးသူတို့လုံခြုံရေးလည်းမရှိဘူးနောက်တော့သူတို့လုံခြုံရေးယူထားတဲ့နေမှာဆိုရင်ငါတို့မိုင်းပဲသူတို့အဲ့လိုထောင်နေတာအခုတရိษံတို့တရိษံရောက်ပြီးလူရောက်ပြီးဆိုရင်သူတို့ဓာတ်ငွေခန့်တယ်ဆိုပြီးဘလို့မြင်နေတယ်လဲတော့ဒါနောက်ဆိုတော့အဲ့လိုဘာ
ဘာတွေသုံးသပ်ချင်တယ်လဲပေါ့နော်အဲ့လိုမေးချင်တာမေးဖြစ်စီပြပါ ဆရာကြီးအဲ့ဒါဟိုကခုနပြောခဲ့တဲ့ဟိုဒီမှာပါတယ်အဲ့ဒါဟိုဘာကြောင့်လဲဆိုတော့ဒီအခုသူတို့ဖာပုံကျွန်တော်ရောက်ခုတဲ့ဖာပုံခရိုင်ဖာပုံဆိုတာသူတို့အဲ့မှာလေကွင်းဆိုတာသူတို့ဒီ high ski ဆင်းတဲ့ကွင်းပေါ့အဲ့ဒီကွင်းဆိုတာခုနပြောသလိုဘာချန်စီယိုဘာမရှိဘူးဘာမှဟိုဒီရှိတာမဟုတ်ဘူးဘယ်လိုပြောမလဲရွာပြင်ပေါ့အဲ့ဒီမှာသူတို့ကခုနပြောသလိုပေါ့နော်သူတို့လှုပ်လို့ရတယ်ဆိုတဲ့ပုံစံမျိုးသူတို့ဥပမာအဲ့နေအောင်မိုင်းပတ်ချလဲထောင်လိုက်တယ်ဗျာမိုင်းထောင်လဲဆိုရင်ရွာတွေကကျွဲသွားမယ်နွားသွားမယ်နင်းမိမယ်ဟုတ်လားသူတို့မိုင်းတစ်လုံးတစ်သောင်းရောကြီးဆိုပြီးတော့သူတို့အဲ့လိုပုံစံမျိုးဟုတ်လားဒဏ်ငွေရိုက်မယ်တက်ကိုကွင်ထဲဝင်လာရင်ကိုတက်ကြီးလူကားလာဝါအဲ့ဒါယူကိုတွေကခေါင်းငုတ်ခံနေရတဲ့ပုံစံမျိုးလို့ဖြစ်နေဘာမှလုပ်လို့မရဘူးလေခေါင်းဒီအခုလက်ရှိခေါင်းဆောင်ပိုင်းတွေကဟိုမှာ NCA ဆိုတဲ့သဘောမျိုးနဲ့သွားလှုပ်ထားတဲ့အတွက်ကျွန်တော်တို့တွေကဘာမှလုပ်လို့မရဘူးလှုပ်လို့မရဘူးဥမာတမငါဆိုလဲဖူးဘောတို့တကယ်လှုပ်နေကြတယ်တကယ်တိုက်နေကြတယ်ဝင်လာလေးဖူးဘောကတော့ပြတ်တယ်ကြိုက်တယ်ဖူးဘောတို့စိတ်တော့ကျွန်းနေတာတို့စိတ်တော့ကြိုက်တယ်သူတို့စိတ်ဓာတ်တွေတော့ဘာကြောင့်လဲဆိုတော့ကင်းလက်ထားမှာပဲရှိရမယ်နာဖာလက်ထားတော့တော့မပေးဘူးရှင်းတယ်သူတို့ကတော့ကြိုက်တယ်သူတို့ရဲ့ဆုံးဖြတ်ချက်โอเคကျေးဇူးပဲမေးဖြစ်ပေးတဲ့အတွက်ကြောင့်ဗာလဲဟုတ်ကြပါတယ်ဒါကျွန်တော်တရားအနေနဲ့ကျွန်တော်သုံးသက်ပေးကြည့်တာပေါ့ကျွန်တော်အမြင်ကိုကျွန်တော်ပြောပြတာသူတို့ကြိုက်တာမကြိုက်တာတော့ကျွန်တော်မသိဘူးကျွန်တော်အောက်ခြေမှာရှိနေတဲ့ကျွန်တော်ကင်းတပ်မတော်ကကင်းညီကိုတွေကိုလည်းကျွန်တော်ဟိုပြောတာမဟုတ်ဘူးအောက်ခြေပိုင်းကိုကျွန်တော်တခုမှစကားကိုထည့်မပြောပါဘူးကျွန်တော်ပြောတာဒီအထက်ပိုင်းကိုကျွန်တော်ပြောတာဘာကြောင့်ဆိုအထက်ကအမိတ်မပေးအောက်ကဘာမှလုပ်လို့မရတဲ့အတွက်အခုလောဆယ်နဲ့ပြည်သူအတွက်နဲ့ဒါမှမဟုတ်ဥစားG-side တို့ PDF NUG တို့ KNLA တို့ KND တို့ဘာတွေအကြပေးချင်တယ်လဲဒါမှနောက်ပြီးတော့ဘာတွေဥစားမျိုးအပေးချင်တဲ့စကားမျိုးပြောချင်တယ်ဘာတွေအပေးချင်လဲဆိုတော့ဒီလွတ်မြောက်နေမြေမှာရှိတဲ့ညီကိုတွေပေါ့ဥမာဆိုလို့ကျွန်တော်ကင်းပြည်နယ်မှာဖြစ်ပေါ့ကချင်ပြည်နယ်မှာကယားပြည်နယ်မှာရှိပေါ့လွတ်မြောက်နေမြေမှာရှိတဲ့ညီကိုဒီညီကိုတွေကခုတက်လာမဲ့ကလေးတွေကိုကိုတက်တဲ့ပညာလေးတွေပေးကြပါပေးပြီးတော့သူတို့တကယ်လှုပ်ရှားခြင်းနဲ့ဆိုရင်သူတို့ကပြည်တွင်းနဲ့ပြည်မုံကြီးလှုပ်ရှားမဲ့ကလေးတွေပဲအဲ့တော့အဲ့ကလေးတွေကိုဘယ်လိုပုံစံမျိုးနဲ့လှုပ်ရှားရမယ်ဆိုတာကိုသူတို့တခါလဲသင်တန်းသဘောမျိုးပေါ့ဗျာကျွန်တော်တို့တက်လာတော့သင်တန်းတွေပါတေချာပို့ချပေးပြီးကြတယ်ဘာလုပ်ရမလဲသူတို့အဲ့လိုမျိုးတခါလဲအကြံဉာဏ်ပေးပြီးတော့အဲ့ခုနပြောသူဒီအပေါ်မှာထားမယ်ဆိုလဲကျွန်တော်တို့တွေကသိပြီးတော့နေရာမရှိလေသူတို့ကဖြည်းဖြည်းတိုးလာပြီးတော့ကျွန်တော်တို့ဒီကင်းပြည်နယ်ကလည်းဖြည်းဖြည်းကျင်းလာပြီဗျကျင်းလာဆိုတာတကယ်ကိုဖြည်းဖြည်းကျင်းလာတာအဲ့လိုပုံစံမျိုးဖြစ်လာတယ်ဆိုတော့သူတို့လည်းထားလို့မရဘူးပြီးတာနဲ့ပြန်လှုပ်ပါခုနပြောသူတို့ကလည်းသူတို့ပြန်လှုပ်ရှားလိုက်မယ်အခုဆိုလဲတချို့ကလေးတွေလှုပ်ရှားပါတယ်အထဲမှာလှုပ်ရှားကြတယ်ဗျလှုပ်ရှားတဲ့အချိန်မှာအခုမနေ့ကလားမသိဘူးမိန်းကလေး2ယောက်နဲ့ယောက်ျားလေး2ယောက်လား3ယောက်လားမိတာတွေ့သူတို့ဒီလောပါဂျန်ထဲမှာပဲသူတို့တကယ်လောက်ကြတာပါပြည်တွင်းတဲ့ကလေးတွေကသူတို့ရရင်ရသလောက်သူတို့ခုနပြောသလိုစာရွက်လေးတွေကင်ပြီးတော့15မိနစ်ပြည့်မိနစ်20ပြည့်ကျွန်တော်တို့88တော့အဲ့လောက်မကြောက်ဟိုတိုင်းမီဟုံတောက်ချလိုက်တယ်စော်ကြတယ်ပြုတ်ကြတယ်ဒါပေမဲ့ရေရှည်ကြသွားတော့ခုနပြောသလိုမီကောက်ယူမီလောက်သလိုဖြည်းဖြည်းတော့အဲ့လိုပုံစံမျိုးဖြစ်သွားတာပေါ့ရေရှည်ကြတော့အခုကျတော့သွေးပူနေကြတယ်အခုချိန်ထိသွေးပူနေတော့ပဲ5 6လ9လအခုချိန်ထိဟိုပြည်တွင်းထဲမှာဆိုလဲပြည်တွင်းကရှိတဲ့အင်အားစုလေးနဲ့သူတို့လှုပ်ရှားနေကြတာပဲအဲ့လိုပုံစံမျိုးဆိုတော့ကျွန်တော်စွလို့ကျင်တာပေါ့ဗျာဥမာကရင်ပြည်နယ်ပဲဖြစ်ဖြစ်ကချင်ပြည်နယ်ပဲကယားပြည်နယ်ပဲဖြစ်ကျွန်တော်တို့တူသားနောင်တော်လေးတွေတက်လာတဲ့ခါကျရင်သူတို့လေးတွေကိုပံ့ပိုးပေးကြပါတက်တဲ့ပညာလေးတွေပေးမျှဝေပေးလိုက်ကျွန်တော်တောင်းဆိုချင်တာပေါ့နော်ဟိုကျွန်တော်တို့ဘယ်လိုပဲပြောကျွန်တော်တို့အားနဲ့ခွန်နဲ့တိုက်ကြမယ်ဗျာကျွန်တော်ပြောခဲ့သလိုစုယုံနဲ့အားနဲ့ခွန်နဲ့တွန်းကြမယ်ဆိုရင်ဒီလမ်းကြောင်းပေါ်မှာသွားပါနဲ့အားနဲ့ခွန်နဲ့တွန်းကြမယ်ဆိုရင်တော့မကြပါဘူးကျွန်တော်တို့ရေးတော့ပေါ့အောင်ရမယ်โอเคဒုတိယအချက်ကအဲ့လိုဟုတ်စားအခု ABSDL တို့ NLD ကျောင်းသားအဖွဲ့တွေအဲ့လိုမှရှိနေတဲ့ကပီပါတော့ရောက်တဲ့ကျောင်းသားအဖွဲ့တွေပေါ့နော်မဲဘယ်လိုမျိုး message ပေးခြင်းတယ်လဲပေါ့နော်အဲ့လိုမျိုးmessage ပေးခြင်းတယ်ပေးခြင်းပါတယ်ပေးခြင်းတယ်ပေးခြင်းဆိုတာဟိုကရင်ခေါင်းဆောင်ပိုင်းတွေကြီးပဲပြောနေလို့လဲဟို
သူလူမျိုးကြတော့သူထဲမပြောဘူးဆိုတဲ့အတွေ့အမြင်လာလဲဦးမယ်အဲ့တော့ပြောရမှာပဲတခါတည်းစကားဆက်လက်စားနေကျွန်တော်တို့စီကခေါင်းဆောင်ပိုင်းတွေလည်းစောက်သုံးမကြတာတပုတ်ကြီးညနေဟိုတဝဲသားဟိုစကားမပြီးတပီနဲ့မျိုးဝင်းဆိုတဲ့ကောင်တွေ့နေတယ်သူလည်းပဲစကားမပြီးတပီနဲ့သူများတလောက်နှိပ်ကွနေတယ်နှစ်ပေါင်း30ကျော်လဲကိုလှုပ်လာပြီအဲ့ဒီ NCA ပေါ်မှာပဲသူတို့တွေ့နေတော့မယ်မျိုးဝင်းလဲမင်းတို့တွေလည်းကို့အမျိုးကောင်းစားဖို့အတွက်ကိုကြည်တာပဲ ABS ကမျိုးဝင်းတို့တန်ခဲတို့ပြောတာအခုစစ်တပ်ကရုပ်လို့တော့မင်းတို့တွေလည်းခွေးပြေးဝက်ပြေးနေဟာပေါ်တင်ပြောတာနော်မင်းတို့ငါအတန်တော့မှတ်မိလိုက်မယ်ငါလူတွေတော့မပြောဘူးပေါ်တင်ပြောတာမင်းတို့ဘောင်ဦးတို့မြစ်ဦးတို့ပေါ်တင်ပြောတာနော်ဖင်ရပြီးတော့ကိုမနေပဲနဲ့ NCA လမ်းကြောင်းလိုက်ပြီးလက်မှတ်သာထိုးလိုက်တယ်ထိုးလိုက်တော့အခုဒုက္ခတွေရောက်ပြီးတော့ခွေးပြေးဝက်ပြေးရှောက်ပြေးနေကြတယ်မင်းတို့တွေမှာလုံနိုင်ကြိုင်နိုင်တဲ့အင်အားတွေရှိပါတယ်လောက်ကြပါငါတို့တရားအချိန်ပေးမယ်ဆိုပြန်လာခြင်းသေးတယ်တကယ်ကိုပြန်လာခြင်းသေးတယ်မျိုးဝင်းအဲ့မှာဒီတင်းကိုကြည့်မျိုးဝင်းလည်းသဘောပေါက်လိုက်မယ်မင်းတို့အဲ့ဒီမှာဖေသွားခန့်နေမင်းတို့ဒုက္ခရောက်လိုက်โอเคဒါနဲ့တခုတော့ကောင်းမှာပေါ့မင်းမိသားစုကောင်းမယ်မင်းအတွက်တော့ကောင်းလိုက်မင်းမိသားစုအတိုင်းဝိုင်းအတွက်တော့ကောင်းလိုက်မယ်မျိုးဝင်းတို့တန်ခဲတို့ပြောနေတာမင်းတို့လုံထားတဲ့သမိုင်းတွေမင်းတို့ပြန်ပြီးတော့ပေးစလိုက်မယ်နော်အဲ့လောက်ပဲပြောချင်တယ်ကျန်တာတော့ဘာမှမပြောပါဘူးโอเคကျေးဇူးပါပဲကျေးဇူးတင်တယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့ဘယ်လိုပဲပြောဗျာကျွန်တော်ကြီးကိုတွေဟိုတဲ့စူးစူးယုံယုံနဲ့တွန်းလိုက်မယ်ဆိုတော့ရေးတော့ပုံအောင်ရမည်ပဲကျွန်တော်တို့လည်းဒီမှာနိုင်သလောက်နဲ့ပေါ့ကျွန်တော်တို့လည်းနိုင်သလောက်လေးတော့ကျွန်တော်တို့ကူညီနေပါတယ်ကျွန်တော်တို့ချွေးနေစာလေးတွေနဲ့